အားလုံးမင်္ဂလာပါခင်ဗျာညီမတီဗီရွှေကျွချန်နယ်လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့နှုတ်ပညာရှင်တွေနေကတော့ပရိသတ်ကြီးများအတွက်ဒီမခန္ဓာလို့ခင်မို့ဖြစ်သူနဲ့ကွာရှင်လိုက်ပြီးဆိုတော့ပေါ်ဖြစ်ရှင်လာတယ်တေဥဆောင်တမုံမြေအကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့မိမိချိုလေးတ
ကိုထိုက်ထိုက်တန်တန်ရရှိခဲ့တဲ့အပြင်ပြိတ္တတွေရဲ့ချက်ချင်းမေတ္တာတွေကိုအပြည့်အဝရရှိထားသူတယောက်ပဲဖြစ်ပါတယ်နော်ပြိတ္တတွေကတော့ချစ်စနိုနဲ့ချစ်တဲလို့ခေါ်တဲ့တမုံမြေဟာလက်ရှိမှာတော့ဂျမိုင်းနဲ့အချင်းတွေမျိုးကြောင့်အမှုပညာလုပ်ပြီးရန်နာထားတာဖြစ်ပြီးမိသားစုလေးကိုအချိန်ပေးဂရုစိုက်နေတာပဲဖြစ်ပါတယ်တမုံမြေကလက်ရှိမှာ အမှုပညာလုပ်ပြီးအားလုံးကိုရန်နာထားပြီးပြိတ္တတွေနဲ့လည်းအဆက်အသွယ်ပြတ်နေတာပေါ့ခင်ဗျာပြိတ္တတွေနဲ့အဆက်အသွယ်ပြတ်နေပြီးဒီမခံနိုင်လို့ခင်မှုဖြစ်သူနဲ့ကွာရှင်းလိုက်ပြီးဆိုတဲ့အပေါ်ဖြေရှင်းလာခဲ့ပါတယ်ခင်ဗျာ